Mọi người lượt bùi ở bùi thế này biểu ha mai đây hết nay lâu xì đi nay thế chờ là lâu xì đi MPD ကလည်းနိုင်ကျော်ရဲ့ပို့စုတွေပေးနေပါပြီ။ဝေဒခါပြည်တိုင်းတရားရဂိုင်းတို့ဒီဘောလန်ဆီယာမှာဖြစ်ပြီးဇန်နဝါရီ29ရက်နေ့ကနေဖေဖော်ဝါရီ9ရက်နေ့ထိပဲနော်။ MPD ရဲ့ဝေဖြစ်ပို့စုတွေရယူပြီး 3G9 Plus ကိုအခုပဲတုံးချလိုက်ပါ။ 3G9 Plus ကိုရဲ့အပြီးလုံးနဲ့ဖြန့်ချလိုက်ပါပြီ။နိုင်ကောင်းချက်ကနိုင်ကျော်ရဲ့မြန်မာပြည်မှာအကြီးမားဆုံး 3G ကွန်ရက် 3G9 Plus MPD ရှေ့သို့လန်းချီမြန်မာပြည်